ပြည်နယ်နိုင်ငံမှာကျင်းပခဲ့တဲ့ Euro 2016ပြိုင်ပွဲမှာချန်ပီယံရှစ်ရယူနိုင်ခဲ့တဲ့ပေါ်တူဂီအသင်းအိမ်ပြန်ခီးကိုပိတက်တွေကပျော်ရွှင်စွာကြိုဆိုခဲ့ကြပါတယ်။ဒီနေ့လာနေ့ကပေါ်တူဂီနိုင်ငံလစ်ဘွန်မြို့လေးစိတ်ကိုချန်ပီယံအသင်းရောက်ရှိလာခြင်းမှာပိတက်ထောင်ပေါင်းများစွာကကြိုဆိုခဲ့ကြပြီးဘူလူပွဲမှာအချိန်ပိုသွင်းဖို့ရှင်တိုက်စစ်မှုအီဂျာနာမည်ကိုအော်ဟစ်အပ်ပေးခဲ့ကြပါတယ်။အဲ့တော့ပေါ်တူဂီအသင်းသားတွေကမိုးပွေပတ်စကားနဲ့ဒီစပွန်မျိုးလေးကိုလှည့်လေအောင်ဝဲခံခဲ့ကြပါတယ်။ယူရို2004ပြိုင်ပွဲကိုအရှင်းဖြစ်ကျင်းပပြီးဘူလူပွဲမှာခရီးကိုရှုံးနေလို့ဒုတိယသာရခဲ့တဲ့ပေါ်တူဂီအသင်းကိုဂိုင်တွယ်ခဲ့သူဘရာဇီးလူမျိုးနီးပြစကိုလာရီကလည်းလက်ရှိချန်ပီယံအသင်းသားတွေကိုချီးကျူးကိုယ်ပြုစကားပြောကြခဲ့ကြောင်းရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်တော်အောင်ဝဲပါ